ပရိသတ်များမင်္ဂလာပါရှင်။အော်ပရာဒရမာ channel ရောက်ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဇလံကောင်းမြောက်တင်ဆက်နေတဲ့ကျမတို့ channel ကဒီနေ့ပရိသတ်များကိုတော့စိုင်းဆရာဆွေမင်းတနုပြုရဲ့မြန်ရစာတွတ်ပြီးကျွန်ုပ်နဲ့ကြွက်ကေအရာအကြောင်းရဲ့အလားဆိုတဲ့ရုပ်ပြကတ်တွန်းရဲ့သတိပိုင်းကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ကျုပ်တခုစဉ်းစားမိရဲ့ဆရာတော်။အေးပြောစမ်းမအောင်ကွာ။ဆရာလေးကိုချင်တာပြောတယ်။ခေါင်းကိုတခုခုနဲ့ပြင်းပြင်းထန်ထန်ထိမိရဲ့ဆိုရင်သူရဲ့ဘဝဟောင်းပြန်ပြီးတော့တတိယရယ်တဲ့ဗျ။အဲ့တော့ဘာဖြစ်လဲ။အဲ့ဒါကျုပ်စက္ခရဲ့ကောင်ကိုရိုက်ကြည့်မလားလို့စဉ်းစားမိတယ်။ဟာမဖြစ်နိုင်တော့ကွာ။ဟေးဟေး။ဘိုက်ကလေးမလုံနဲ့နော်။ဒါကလေကျွန်ုပ်သဘောမတူဘူး။ဘယ်နဲ့ဟုံမမသိမဟုံမမသိ။မတော်မင်းထက်ရလိုက်မှအတိတ်ဘဝအခုဘဝမေ့ပြီးတော့အနာဂတ်ဘဝရောက်တော့ပါအောင်မေကွာ။ကျွန်ုပ်ကတော့ဘိုက်ကလေးကိုပြပြသလင်းတောင်းပန်တယ်။ဘိုက်ကလေးကတော့မကြေချမ်းဘူး။ကိုကိုပိုင်စိတ်ပူပါပြီငွေခင်းလေးရေလူပြိုကြီးပိုက်ကလေးရတော့ငွေခင်းတီးဟူသောအချစ်ဒိန်းတလိန်နဲ့ရဖန်းစားခြင်းကိုခံရပါမယ်ရေးစားလူလူဥနုကျွဲခန့်ရေးစားလည်းမဟုတ်ပဲနဲ့တဖက်သက်နဲ့ညာဦးကဘာပြောစပါနကူဝနမပေါင်ကျိုးဖြစ်နေပြမယ်ဩစံဖူးနဲ့ကြာယူရတော့တငါတွေဖြစ်ပါတယ်ရွှေတဆင့်ချောင်းရေးပြမှာတော့ပိုက်ချနေတယ်မိုးရင်ကာလာဆိုတော့အေးစိတ်နေတယ်ဖုံးကြီးကျောင်းမအာယုံစွန်းစားတုံမောင်းခောက်တန်ကတော့တတုံတုံနဲ့ကြားနေရတယ်။ကြောင်းရွေပိုက်ဖို့တော့ဟိအာဆွဲတက်လို့လည်းမရပါလားကွာ။ဟေးဟုတ်လား။ကြောက်တုံးနဲ့များညိနေသလား။မဖြစ်နိုင်ပါဘူး။ဆွဲလိုက်ရင်တော့ပါလာတယ်။လေးလွန်းလို့ပြန်ပြန်လွတ်ကျသွားတာကွာ။ဒါလို့ဆိုပွပြီ။ငါးကြီးမိပြီနဲ့တူရဲကွာ။ငါးမိလို့ကတော့ရောင်းရတဲ့ငွေနဲ့မိမောင်ပါတိတ်ဝဲစင်မယ်။ကိုကိုဆန်ဖို့ကလည်းတိတ်ကိုအလိုက်တင်ရပဲ။အဲ့ဒါကြောင့်ဟိဟိပြောနေကြတယ်ကွာပိုက်တခြားကိုကင်ပြီးတော့ဆင်းသွားပါတယ်ပိုက်ဆုံးလို့အသေးစားကြည့်လိုက်တော့စစ်သိမ့်မွှေးညက်နေထားလို့လန့်ပြန်သွားတယ်ဟာကြကြည်ဇံဘူကတော့တရှိန်ထိုးရေပြင်ပေါ်ကိုတော့ပြန်ထိုးတက်လာတယ်ရေပေါ်ပေါ်လာတော့လှိန်နဲ့တတော်လေးကိုဝေးကွာနေတယ်ဆိုတော့ကန်းစီကိုပဲကူးပြေးတော့တယ်ဟာဇံဘူဒီကောင်ယူးများယူးသွားတာလားရေအောက်ကငါးကြီးကိုသူ့ရောက်ခမမျက်နှာမှတ်လို့ကြောက်တာလားကြောင်ပေါကွာပြောနေကြတယ်ကဲကိုရိုင်းဆင်းမယ်ကွာကဲလာလေရောကြာရောတော့ပိုက်ကျိုးတစ်ယောက်ကင်ပြီးတော့ဆင်းသွားပါတယ်ကြာကြီးစီကိုရောက်တဲ့ခါမှာတော့သူရဲ့ရောက်ခမမျက်နှာကိုမြင်တယ်လို့ကြောက်ရွံ့ရတာတော့အမှန်ပါပဲဒါနဲ့ရေပြင်ပေါ်ကိုကမူးရှူးရုံးနဲ့ကူးခတ်လာတယ်ကြာကြာကြီးကြာကြီးစံဖို့ကတော့ကြာကြီးလို့អော်ပြီးတော့ပြေးလာတယ်ကြာရတဲ့လူအပေါင်းကလွန်စွာမှကြောက်ရွံ့ကြတယ်စံဖို့ရဲ့နောက်ကိုလိုက်ပြီးတော့မှကြိကြကုန်တယ်စံဖူကရွာရိုးကိုပေါတောက်လျှောက်ပြေးတယ်။တရကနေတော့ညံရစာတွတ်ပင်အင်ရှင်ကိုအရောက်မှာတော့ရှက်လိုက်တယ်။ကြာကြာကြာကြီးပြကြာကြီး။ကြာကြီးပြောကြာကြီးကြာကြီး။ကြာကြီးဆိုပြီးတော့စံဖူအော်ရင်အနောက်ကနေလိုက်လာကြတဲ့လူအုပ်ကြီးကလည်းကြောက်မမြင်ပါဘူး။ခொနှစ်ချီတန်ကိုအော်ဟစ်နေတော့မမြင်ရဘူးဆိုပေမဲ့ကြာရိုးနောက်ကိုတချီတအုပ်ထဲလိုက်လာကြတယ်။ဒီတော့အချီနီရမလပြေးဖို့ကလည်းအသင့်ပြင်းထားကြရတယ်။ဒါနဲ့စံဖူးနဲ့ကြာရိုးနောက်ကကြားမပြောနဲ့ခွေးတကောင်ကြောင်တမီးတောင်မှလိုက်လာခြင်းမရှိတဲ့အဖြစ်ကိုတွေ့ရတော့မှလွန်စွာဇဝေးဇဝါရီဖြစ်လို့စံဖူးကြာရိုးပြည့်ရနောက်ကိုကစုံစားမိလိုက်ကြတယ်။ညာယာစာတွတ်ပိအင်းရှင်ကိုရောက်လာကြတော့ရှာကတော့အလျားလိုက်ထွက်လို့လွန်စွာမှဟာစီစိုက်လို့နေတယ်။ကျွန်ုပ်ထံရကနေမထတည်ငိမ့်စွာနဲ့ကိုက်ကိုင်းစိုးရိမ်ကြောက်ကြခြင်းမရှိကြနဲ့ကျုပ်လက်အရာဖြောင်းရသေးရပေါ့။ကျွန်ုပ်ကတော့လူအုပ်ကြီးကိုဟန်ပါပါနဲ့ကြားရန်ဆိုရင်နှိမ်နှင်းပေးပါမယ်ဆိုပေမဲ့ကျွန်ုပ်ရဲ့လက်ဆွဲနှလုံးပြောတော့မိုးမောင်တို့တင်းယူသွားတဲ့အတွက်တအားရော့သွားပြန်တယ်။တနတ်မရှိရတွတ်ပြီးတနာလိုက်တာဟာစဉ်းစားရင်တောက်ခေါမိ။ဘိုက်ကလေးကတော့ဘဘဲဖုံကဦးရဲထွန်းထံမှာတော့တမောင်တချောင်းကိုမှာယူပေးရနဲ့အသင်ဆောင်ထားနိုင်ပါပြီ။လိုင်စင်တဲ့တနတ်ကတော့အဲ့ဒီလိုအလွယ်တကူရဖို့မလွယ်ကူလာပါဘူး။လိုင်းစင်မလို့ရဲ့လောက်လေးကွာ哦။ကိုင်မာလာဆရာတွေ့ရဲ့လွယ်တယ်လေ။ဟာကွာမင်းရလေ။အောက်ထုံနဲ့ဘုဖနတ်တောင်အစ်စ်ပြန်ဝင်ထားရတယ်။နှလုံးပြူမရှိတော့တာကိုအကြောင်းပြုလို့မသေးမြင်ကတော့ကျွန်ုပ်ကိုနေ့စဉ်ရန်လုံမဆုံးပါဘူး။တော့ကတော့ပဲ။တပြားဟောင်းဖြွင့်တော့မယ်။ဆက်တော့နှလုံးပြူမရှိဘူးဆိုပေမဲ့ကြားကြိုပါနဲ့နှိမ်နှင်းမာတော့ဗျ။အဲ့ဒီရွာသားတွေကပြောလေပြောအနောက်ကကြားရံကိုကြောက်တဲ့အတွက်ကြောကလည်းမလုံးပါဘူး။ကျွန်ုပ်ရဲ့အိမ်ပေါင်းဝါကိုတွင်တွင်တိုးလုပ်ကြတယ်မပူကြလင်တွတ်ပီမှာနှလုံးပြူး
没事呢，没所谓没。再往那龙标亚那嘛的，给阿妈讲不讲了？讲到转转亚那呢，咱我们追不。把事等那个谁也别露下路了，俺也露别露下，咱们好不不呀？俺来看，谁也讲不讲不呢？等那都得等那拉拢的。就什么为啥这样？等那都得等那么好不标，咱也要嘛呀？不露，谁也讲？好了，他说的。 中年后的伢人话，这里也是为开大闸的，没水平面的住的表。谁是没家务把人，苦了些家里了。我是也蛮不想让人家住的。二来呢，真到到中长一耍大一样，水得生草色果，一片要拉给家把的。三夫呢，家有话，两样的白果，就是不要跟我睡着的。你们老爸三夫人，别样的做过耍大一样，我还往不要睡着的，睡了嘿，睡了。 哈，累了吧？轮船里那面了，自己把自己肉，谁人那边我叔叔婶婶记录，自己包拉人所有呢，一定是第一批铺，一定清查的。哈，好的，包拉呗，再包拉呗。王刘那里一向对着你，老爸的家家，阿姑妈说着你背在路，你不背在路，是为从对手那边呗。哈，你来搞一么好铺？咱屋头被多呀，潘老的搞一包。 潘老人，都，对俺这儿做别的几十年。哦，把事可老大了，也那出大的几十，慢点搞一包呢。谁想有一样钱啊？罗，一票没得。明来有没整的？对俺潘氏伢罗，一片买包装的一桌，我都按照些多买。如今没路不过，叫俺来买的路不？咱们咱家伢罗，不挨的那闹出那边去罗，只能搞罗，咱也那有股大用的路，一打过罗，你们要不来买？ 而且，俺家长得的样咯，中长一双嘛，出生的都真漂亮个嘞，真能搞咯。长一呢，长有了又干了，没得用我们那拿了嘞。你长一呢，长有话，咱不没内部过，哥哥都好得你了哇，别看了嘞。嗯，长大了啥，我们算上买卖呢。人家把你怎么嘞？嗯，可这呗。哥老刚咋的了？那老表嘞，毛毛的话，老大嘞，身旁的也没别嘛嘞。 谁也没在打乱六八四八幺六的路嘞。住，住了那这边哦，上嘴巴没关，该没水路，没马虎背，拖一提大，没事没搞，事没搞的，没帮来客，帮来客一把拉票，大家没马没就在那。哦，有没多来是对那个？阿嘎拉伢罗，妈妈罗拉巴嘞，奶奶猜猜，哎，毛咋的呀个，甩甩硬硬无赖的。 亏有等你涨，真能搞弄差没嘞？亏嘞亏嘞你也，一什么别屋里的一等涨，伢个罗悄悄摸伢刚来，那些叔叔娃娃臭屁熬来的一等几涨，真能值得每年呢差多呀嘞？得也表得也得也得也差的，都可，得也是完了不要得也嘞，得也也白个嘞，嘿，真能搞着六来差嘞，白个六六八嘞，白个六也没事不？ 阿爸爸，伢端来的腊肉没得，俺瑞亲妈罗，他爷虽然一等一样，只能硬着龙爪嘛，你个哪里？只能搞着硬皮样的穿路，阿给个的。他爷，他爷找的表，不是我们那把娃奶奶，乌鸦怕呀，说不要进来留着呀，只能硬是我装龙爪的，哈。都爷那么来进来着，爸妈来没吧？不如伢进来让爸来，客气呗。这路爸妈追开路来。 别那丫头也常来打嘞，哦，他也干么都得要累啥么，别个也没留把柄了。真的讲咯，俺连那地表来呀嘞，俺这边的那包谷巴拉，早些那时候来哩，说俺妈的小马肉，真的不来给伢个，一查说打的要么出来了，让么追吧。他这刚来来，总长要打嘞，他也没嘛意，啊，走的，没有不打话哦，俺这亲妈咯。 可老大累呀个，真能没把肉嘞，真能个马孔片的也留也不空哦，所有马皮出来的，哈哈，得得也老帮表，哎，哎呀他妈手臂罢了，嘿手臂，真能把真能准备，没找你不没来的耶，我准备，我准备是吧喏，哦，是没有帮助，给手臂，表什么？俺们看马肉手臂呀，真能够对长这些呢，真能脑干呢。 给给子，哈，姐妹的那瓜爸妈没收。
Jo sama, bema bari tui ke rale, bari tui lu ola rale gua. Supa ya molo lu hansi yai ni shai. Toto ni sakama pyo nai shabu, shuada ta chua le, atan cha lu lai la ro, chino atan cha ro, palo pshita le pyo. Chino mu bi ro, chao sama e pyo ni ra, chuchu atan ni cha lu tha ji ro. Lala chao le ma, enji ta sa po la re bia. He? Enji? Chano le tam ya nero wa, chong tui ke ya re chao le ya enji u toa tati ya hai. He? Bene, chao le ma enji pshin ni ya rong su pi ye, ma pshin nai na, me mu bi ro sikti ni ya pshin ma po kwa. Mu ra ro ho pa re, de me chano sikka ro, kaya ng chao cha ma pshin di ba bu bia. Be kwe ma lu ma te mu, do di ya bo ma te lo, jesu ba be no. So be pyo ra pshin nai lao de bia. He? Papsilu le seto. Demiani ya, chino duo mo mao ne apoya, lepjian zu tok biyo li ne mnyo lai de echa ma. Eri chao ma li, enji de longu duye bia. Eri enji ya turu san san, chino duo li nao go lai de. He, tu sa ma bi siya duye. Shwa dara ya, chao ne ma lai la tate, en tu san ji yo, nam me zara ne, jau pya pya zara re. Da, talo so, ta ye chao da te ke tene. Pinarebu, Janome. Mana Losingama, Jan Edome. Ama, may my dear day. Oh, Jolie Achamia. Shuadaria, Jan Yon Larisuro, a Jan Amumio Piano, Jan Dazai. Janota sobe, Engo Lipobi. Sobe, Majanino, Janota Bishi. Eriating Maroquia Yodia, a Naka Bio Hong Lightane, Janole Labia Linsam and Daku Jankwabari. The dealer looked at Bio. So be job or I'll come to me. Emily, sit up. But tell my nephew, do not she barabia. Do not any jangly barbie. Oh, do not let Bionganes or Landwa Luba. Do not lay, Joale, Lama de Chamaro. Quit a seasy honey at the nay, Lan shall be unlucky barry. Two send an ancient town, two yen nay, a day de ya ya, gentle poor she barry. Molina nay, the tea bassy inga. Jelang lari mount tu tengo jalan yai, nenek kita ku lawan ro aji dan doa bari. Ha, zonai jual le dia bai barip seni yale. Ho pado, seni yale mount dan, ni dah lulu bari. Di jalan tu ye lulu tu sel lulu tu deh ni yale jadi ye gua. Jono kali lulu le thai, alu bai kali, ni ame bayau ni yale. Lengjap yau yau mebya, labiu. Jono lem ni nak mangkran telo. Tetapi pasi engo cipta lagi baru ni. Nyalah jono juara ma, seni nato tahu ya. Aku ma, nyalah betul ni aku ikut dek kau ma ya. Aku ma pa ye jin luar yari kau ni aro. Jono sekau ma tengau siado. Eh, belu? Ho, adem ini ni mewah tau piora la. Mendo pari ma tengau si ni ale. Aku tu lo, jono ro shua wenjia, piya senduri ma jangan apa piora ni emala. Shua luwin lu twa diyo tati taa mele. Mensu lu ra. Payaan sindu rori ko ni ra. Sakao me matin kao su waro. Asipe siya do. Ara jao. Jano nyata kao suwe tu ee ngu twa bi chao ni. Jano ti baare bai kali ya. Men chao na sakao la ngwe ke o la. Ngwe ke li ngwe ke. Bai kali ya ro. Gon chao kai ngwe ke o tapata. Zai ni re tu ba me. Ame yo ne. He o ma amana. Ngasuh doa diri. Oh, siapa doa le? Jono awak jua jua cawalan ni apa aja? Mei ma jom hok bau. Iba cawaro. Mei doa biro agak kerja. Sekarang ya cuaca cepat itu le. Cuaca sekarang, di kampung bawa dah mei ni. Nyata ini, ide lu tinggi ubi. Jepo kalau lama mati ya. Cenai sen biro, lansau deh. Jua le lemari pale, show doa show la lalu ni ya, tu le biar. Tengok dia kau mai, ini, lu sendiri awal ni ni aro, betul ngah kau siapa ni kau? Siapa biar mahal pun siapa, si kau si. Bagi lihat dek aku macam macam tamp sini, jaga tu bi, ah, macam ni, balai he, pemalai ame, pemalai he, pemalai esa, ah, tua, tua we, ame jadi, hu, nalom juga macam macam siapa, oh. Dari masih kena masih amai yang belu pan le, tuah. Siapa bawa dah malu zaman no? Siapa lara belu zaman? Dari be, mahu sosial macam ni, ni yang sangat cepat ya ro.
အမဲပစ်ဖို့အတွက်မထော်မနန်းဒူးလေးကြီးနဲ့ထွက်လာခဲ့ရပါတော့တယ်။အမဲမတော်စင်တော်နဲ့ခလောက်ပဲပိုက်ကလေးရေ။နွားအဲ့အဲ့လေစင်ရပါလား။ကျွန်တော်ကတော့အခုတစ်ချိန်မှာခွေးတွေနဲ့မတွေ့ပါစေနဲ့လို့ဆုတောင်းပါတယ်။မိုးမောင်တို့အဖွဲ့နဲ့ထပ်မံပြီးတော့မစုံစည်းဖို့အတွက်တောနဲ့တည်းမသွားဘဲနဲ့တောဆက်မှာပဲအမဲကောင်ရှာနေမိတယ်။ကိုင်းပင်နေရတော့လေးလာမှရိမ့်နှွယ်နေတယ်။တပည့်ကြီးဒီကိုင်းကိုမွေပွေးမွေဟောက်တရားတိတ်ကြိုက်တာကွာအဲ့ဒါအကွက်ပဲကရုံတတိထားနော်ဘာအကွက်လဲဗျမွေကိုက်ခရမယ်အကွက်လားစစ်ကုံနဲ့မုံဆိုးလုတ်ကိုဘိုက်ကလေးကတော့ကျွန်ုပ်ကိုဘူးတော်တော်တယ်မသိမြာဒီရက်ပိုင်းအမဲမရှာနိုင်တော့အကြောင်းပြုလို့ကျွန်ုပ်တို့နှစ်ယောက်ကိုမဝရည်စားပဲကြွေမနဲ့တိုင်ပဲပြုတ်ပါနေကြအခုတော့မပါဘူးစီဆိုဝေးရောစားနဲ့ထမင်းကြမ်းကြီးပဲဩပဲပြုတ်နေစီရငွေနဲ့ဝယ်ရတာရှဲ့ကဲပမလဲရှင်တို့ရဲ့အဆန်ပဲမလဲမသိမြင်ကတော့ကျွန်ုပ်ရခင်ကရှာဝေပေးသမျှငွေကြေးတွေကိုတော့အထဲတဲတော်မှုစိန်ထံကပါတိတ်စင်ဝေဝတ်တာအတွက်တော့မနှမျောလာပါဘူးမြင်နေလိုက်လိုက်တာစိုးမြတ်သူစားလို့လို့ခင်သန်းလို့လို့လူလိုပဲလားရှင်ငါလူလိုပါလူလိုပေါ့ကျွန်ုပ်တို့ကတော့ဂန်းပင်ကြိုးချားတွေကိုဖြင်းငွေရှာရတယ်ငွေတကောင်ရတယ်ဆိုရင်တော့အမဲရပြီလို့ပြောပြီးအိမ်ပြန်နှက်တော်မယ်ဘိုက်ကလည်းစားပြီးအဲ့ဒီချိန်မှာတော့မွေပွေးတကောင်ကိုတွေ့ပါတယ်ကိုင်းပင်တွေကထူထပ်စွာနဲ့ပေါက်ရောက်နေတော့အဲ့ဒီကိုင်းမဲ့နေကြရမွေအကွက်ကိုမထင်မရှားတွေ့ရတယ်လာလီရောညာကထူးဆန်းစွာတဲ့မှတ်ပြီးတော့မွေရဲ့အကွက်ကိုကြာရထိမှန်ပါတယ်ဟမေးတော့သိပါပြီဟိုင်းဆက်တော့မွေကလူလိုအော်တယ်အေးဟာတိုက်မွေနဲ့တွေ့တယ်ကျွန်တို့တို့ကကြပြကြရနဲ့ကိုင်းတော်အပြင်ဘက်ကိုထွက်ပြီးကြည်လာလာတကြီးပါစီမိမဒေါ်ရွှေရင်ခုံပေါက်ပြီးတော့အော်နေရောက်တွေ့ဟမ်ဟမရေဟင်တင်ပေါက်မှာမြားကြီးတန်းလက်နေဘသူများလဲကျွန်ုပ်ပြတဲ့မြားမတပါဘသူများရှိနိုင်ပါအောင်မလဲအော်ကတုပ်ပြီဟမရေတော်ကိုင်းတော်ရဲ့အပေါ်ဝင်သွားတာကတုပ်ပြီမြားနဲ့ကျုပ်ကိုပြစ်တဲ့တော်အေးဟင်းပိုက်ကလေးကျွန်ုပ်ပြတာမွေပါကောဘယ်နဲ့သူ့ထမိတ်အကွက်ကြီးကမွေအကွက်မို့မားရနေမှာပေါ်ဆက်တွေ့ဒူးဆန်းပါပိဆရာတို့ရဒေါ်ရွှေရင်ကတော့အော်ဟစ်ပြီးရနေရွာလေးကိုဝင်ပြေးပါတော့တယ်ကျွန်ုပ်တို့ကလည်းမျက်နှာပူပူနဲ့အတီးပြင်းလိုက်ရတယ်ကတုပ်ပြီးကြောက်ကိုများနဲ့ပြစ်တတော့ဒေါ်ရွှေရင်ဒေါ်ရွှေရင်ကျွန်ုပ်ရှင်းပြပါရစေဦးဘလို့မှမရပါဘူးဒေါ်ရွှေရင်ကတော့ရွာရိုးကိုပါအော်ဟစ်ပြီးတော့ပြေးတယ်သူ့အိမ်နဲ့ဝင်သွားပြီးတော့ကျွန်ုပ်တို့ကတော့တကြီးပါစီမျက်နှာကိုမြင်အောင်ပြီးတော့ရင်တထိတ်ထိတ်နဲ့ပေါ့ဟေးဘယ်ကောင်လဲကွာငါမိမ့်မောက်ထိတာတကြီးပါစီရဲ့အိမ်ပေါ်ကခုံချပြီးတော့ပြက်မှတ်ကိုရှာသွားတော့တယ်ကျွန်ုပ်တို့နီးအောင်ပြေးပေါ်ရတယ်ပြောတကြီးရှင်းပြပါရစီရောအော်ကတုပ်ပဲဒင်းကိုငါမိမ့်မောက်အပေါ်ပါသွားတာဒင်းကပါဝင်လောက်တာလေမွေနဲ့မားလို့ပါခင်ဗျာဟမ်မွေနဲ့မားရငါမိမ့်မောက်မှောက်ကုန်ကြီးနဲ့ฉันจะรู้นี่ล่ะกว่าจองป่ะเอ๊ะไอ้หลอรอไม่เข้าป่าวตะจี้เยตัวเยทําไมกว่ากามวยอกั่เนี่ยตุๆๆนี่ลูกโมซูลงนี่ไปต้งไหลตากว่าตั้วซะจายงาเป็ดไม่เลยมั้ยจุกก็รอโมซูจีป้าสีโอจ้าจีตรงว่าอนาอยู่แก่ตะเหมียอกุมาวึกขันได้ยายกางงง่ายใส่ฉะโลเปลี่ยนละแก่ป่ะเปียวอุตุไปกายอสนะล่ะมวยชาละล่ะดอชวยชาละล่ะเปียအော်ကတပ်ပဲရှင်ရှင်ဒေါ်ရွှေရင်ကိုကိုင်းတော်ရရနေဟွာပြုတ်တော့သွားကြည့်လေစို့ဒါကျမမျက်နှာရှင်အိုးမဲတက်တာပဲဟုတ်လားကတပ်ပဲမဟုတ်ပါအောင်မြင်ရဲ့ကျုပ်ရှင်းပြပါရစေမလို့ကျမအားလုံးသိပြီသားတိတ်ဆန်းမတင်းတင်ရဲ့ဘီရိုအာနာကတော့ကျွန်ုပ်ကိုအထွန်းတက်စရာအကြောင်းမရှိစေပါဘူးအမဲရှာမရရင်နေပါပြက်တနာတော့ရှာမလာပါနဲ့ကတပ်ပဲတကြီးအင်ဟာထိတ်တုံနဲ့တွေ့လိုက်မယ်ဒီနေ့ကမကောင်းပါလားမားပါလေဆရာတွေ့ရဲ့စိတ်နှလုံးညှိုးချုံဖွယ်ရာကာလတွေပါပဲကြုံတိုင်းရွာရဲ့ဈေးအတွင်းမှာတော့တည်င်းစကားတွေရာစီကားနေဟဲ့ညဘက်မှာလေရောင်းလို့တော့မှရွှေတဆင့်ချောင်းဘက်ကိုမသွားနဲ့နော်ဟုတ်ပါတော့ကြောက်ပါချောင်းလျာအင်ကြီးတစ်ဆောင်ပေါ်ပေါ်လာတယ်ဆိုပဲဟုတ်တယ်အဲ့ဒီအင်ကြီးကလေရေစီတိုင်းမျောပါလာတာမဟုတ်ဘူးနော်ရှိစံကိုစံတက်တာလေအိမ်ဆိုပေမဲ့မကောင်းစိုးဝိုင်းလာမှမသိတာဖန်ဆင်းထားတာပေါ့အင်းဟုတ်တယ်
อะไรเนี่ยเรื่องคุยเรื่องเล่าอะไรจ้ะแต่ยาสียาหิ้งห้องนี้ก็เอ็งตีเย่หลานเลยจ้าเด้อเมย์โหดเนี่ยเราวันนี้จะต้องมาสู้ไปลงมือในเรื่องเราไหมเลยเปล่าเรื่องตัวช่างเลยจะสู้ไปจ้าเด้อเมย์โหดเนี่ยเราวันนี้จะต้องมาสู้ไปลงมือในเรื่องเราไหมเลยเปล่าเรื่องตัวช่างเลยจะสู้ไปจ้าเด้อเมย์โหดเนี่ยเราวันนี้จะต้องมาสู้ไปลงมือในเรื่องเราไหมเลยเปล่าเรื่องตัวช่างเลยจะสู้ไปจ้าเด้อเมย์โหดเนี่ยเราวันนี้จะต้องมาสู้ไปลงมือใน
的一个人敲一两百周的文文不用别鬼多人落地啊里。那那把我呀应急要上喷身没有敲了那边了。我说的嘛应该真的说而人多你把那边拉个鼻子没落不边。我那把那边应急也得人找人的飘起来了。而路呢敲了呀应急也出生了的人啊人中等于人嘛轮边路你把路里。他几把子呀人哎呀毛主任的担当说到人素用上了咱们的你。第一把老老外的哥们是有陪什么来爱你呀哥出来呀人毛他几样来的罗子为他为哎呀你哦表来的家人欧少哥。好八卦他们三人的差别了的就来后人就来差别了了吧呗。罗奥天马罗不忘美丽世界呢为看到巴拉让我追着白里亚找他出来我们送啊不地不挖米亚把拿来路拉比拿到哪里路上拿来看嘛咯的几把子亚都也奥米亚天王拉来担心呢跟你忙出口亚这一张啊咯陪亚的港乌米亚身边挖来没阿库周南说啊呢你这外妈新主人表送你要抓到的地没路天呢啊啦就这个有的在上上的应该呀我那个你呗让我将乱世的培养给你生日肉的手表多吧哈咱们代表了生日不完呢生日肉的表送满地影地震没只能让你的几把子不完不要上来的我可能追吧呗哈别人追比也不要追了呢哪条毛多十表吗不的几把子十表吗了没的几把子也表没准备吗只有谁还是有多少的但是把这些业绩为所谓的而且如果为爱这样看你着培养生日的表送的一张培养的一个五秒钟一张扎一扎成送生的而且把都会把路上扎的来路而且一日的妈说不要说的先唱的呀应得也对人所谓二比人家骗你的但是就多了一日的妈说不要多少的而且妈的说不要也是成不成嘛先住了便住了呗。好嘛住呗。哈。说呗应许嘛住呗。好吧呀。第一的嘛母亲要上不要哭了你嘛不。都嘛阿三十呀呗。这诺罗来阿人家人啊楼上没事也楼四十呗。说呗应我杀了天天打呗。阿人家的嘛先住了哭了哭呗。阿罗阿人家这诺过来说呗那个来打。都得也找路边来了来比如爸妈来没追爸爸呀哦得过啊都哭了吧的路可喵喵喵喵啊我这边该该先住了来边压边苏北压来没边说然后先住了来哭我们可要真的就可以塞在妈片没啊妈妈就啊哭就住中等于啊个把文字妈学习的培养呢把他拿了来哦就住了啊三块比较上上咱们而让我的鸡巴子要牺牲呗吧。哦一路都压呗。等你培养有真正上上找我一转留宿快乐找我被一扎的。真的搞了苏北推动啊看看要让我多要几笔哦。嘿苏北不能撇到嘞。没哭了啦我阿妈那表示。苏北要让人能给你呢。哦培养比比真比比吧呀。真的一下打到打吧。现在都哭完了我对你给没留好对吧不。但真的我一直在的哭诉呗一天你别浪盘地还没下着真的苏北有那些路边浪给你先住了边目一直在苏北长里马出生的英子地堆上的羊肉堆里堆里是你要浪里吧呗真的搞了总当有安的你们为马是的如马斗子一堆马培养的族人马一上早的白给你羊肉说来把培养的马上完吧我们的长官说话长白乱世的说我们要白马学培养马肉干辣到的少年的这哭比较吃长没了
但是把人家说一上没有来来不要是谁家的不会干啥上海人家上海阿妈单纯无路不会哎你来家了他是还搞你哈路没来的没啊没跟上来路面阿妹你路了表示的而且你搞哪搞嘛来表我们的大路上来家的偏不来小可以的表哎是谁呗等到这么年年的地摸毛路不会没哭来嘛不表拉着我说带着送到鬼妈鬼你吧把我这样说连接摸摸水这样龙哥说一摸炸你吧真的都上炸你那个我也没有带你去吧刘祖母摸摸哥说让路让妈让那妈第一帮我保护真的可能没来我没有真的哥说没你一表你也一起麻烦让张片你也等不来你叔叔年年保出来得哭哟得哭真的都一乱上来在如果只有对路的口没把握真的告诉我说我给我装配比较的口子来着出三把握嘿白个嘞都把这路盼到了嘞的口嘞的口没路盼到了不培养这个我们的大哥肉找你摸你表嘞真的告诉我没拿到没没有吗不啪不咯可不要么好大么算算你我们的叫的口好不呀嘿的口没路没口长口吧培养那么公公挂挂漏到包挂路也没定高了坠路只能来朝那边而你培养在那么比较多的时候没骗来那挂都对了没得要听没这个往下对呀后高四高压一面子坠来的没定高路都对那过来的这培养在那么地高比较多的嘿后一定没你的爱得瑞四高了但是不让我们骗来的这边来骗我白个里我们的看见老老兵了白个里老没过给人家那路做么事白个里你那好地皮子没好地皮子就搞了四十五折再等客套也欧妈妈白个里要我们的我们这么钱呢来把多也把你真的搞了的这些我来多比如我就找学校比阿妈肯比我的这些真的不要那么变么事吧不要这就靠着困了吧阿妈可比吧吧真的阿妈可骂你一挂白格里说他们真的地吧嘞阿库哈乌米达是随你若看的比如四个脑来的是吧没看龙不挂这个我对面的欧萨都脑来不把给啥事都来下着把外边别玻璃这个高度困了来吧的这样下着阿妈可能说那别吧嘞但那的这把子也太东北啊白格里的大牙下了给白你那欧巴乌米达是高真的没定好下着你要提高皮亚在那么比较多的新主人也比较送你提高皮亚来的都要某某的皮亚来皮亚来的每个人一岁的都没有四岁的皮亚的欧美的话我可以要来不要把都妈妈面目的话哎没有保护哼哼记者的也不想对真的人家都得考验做人一起嘛咯我们的账户不会也不用乱上来下周他比如江西妈妈定下下背上的是有罪来咱们你好了白里拉黑我们的账户上那里真的都唱四个一起生了给白背上是正好的都炸了背上啊肉拉洋奥妈猛娃娃对呀背上啥来咱们过这一夜背上我多比水来咱们需要背上阿米来的毛毛哈明年背上的心灵话肉中单元眼睛的美国做了比较来好秘密你跟来了吗的鸡巴子要阿米的铁王人一旦经的偶然嘿需要讲人来生没事不算的龙就那边嘛呢老板们帮忙地上的账前场不要别点所谓呢把自己那个提门的账地上过所以那个的账的账是二十五收藏来吧的鸡巴子要这份礼物乱跟你控股多了礼物呢马上就要把妈妈追跑嘿把妈妈没睡吧啦把妈妈把事也表露了可打呗三万元嘛阿妹你们刚露多么露好不露来我们的打可妈妈表露没定啊下手好点了一下着娘才没找背套的心呢阿罗东西忙多了时候就弄了没定啊再打不这真没白啊嘞就弄学会够能耍吧阿妹一带等这点家路阿真出来了一挂多少
Jono do le betango lebio, shuango pian lake bari. Dabi me, don't die ya gansa yado. Satu ye, bada bibu, eh? Babarale. Luanze di pia, sendu dori a cocala ya bibia. Eh? Pelopi dale. Sado do betang ne tadoro, and now gani win corabu. Hopare she, so sorrow away chansama, quit a sisi hone at then dare. Tama imboa chantira, la la. Tell him I ain't a sound ball lie. Ain't the ebo? Now, daughter, you ain't a girl, good lie. Zuma let up down the sour gummy tombio, near a boche. Pia? Ain't the ye hola? How day, ya said dog. Query how no general nobby or trailer. Tell him our true sons ain't alone, do ya me? Be a bo to send a every a ya. Ye see damn your door, I'm hopeful. A bo semi da dabu. Hope. D ain't a cinderorio. Call your dinner up to me. Light army. Bill Lemalisado. Ain't the yes, Olivia? The bow coat of yams abo. Send to Dory cold or a loose or in a go. I mean, like me. Oh, Mapsen I nabia. Oh, look, come yam, you see. Mara never lay me. Benevia, I didn't remember. Tell him I ain't bola yarelu. She need on my bobia. Tabs and I need umida. But down lays a rock. To no go around every ain't the yay nay. Don't drink a bullobe. Upset nine abia. Upset nine now, no ma. Gilla, dozame. Tano garo. Loss on the yene. Better be the body. Only dam that's in a lie lie. Suck on for he. Lyangaro, mongbia biave. Sansa lazaro, a layango, tweet our body. Meme meme ne doranga, nyaya the yoko, poor zuni barori. Shred a sent tamaro, doll detail one worry. Layango mansa be your mama body. When Zimaro betal ye set them at the bar, but at the belam mamma tire babble. Deny la mala be a namaro, ain't the old milari. Ain't the arrow de juine, tell yao, sent at babari. Home up yo, ain't the yezura. The note at these are a gickety. Ho damn ya miomi. The zibazia, ain't the seal, the nanny tail lady. Come yala dear, the neck would tell like babazi. The note would end off the door. Eh? Mumma, leave a plolo shania. Umita, ha ha ha. Hopa, umita, dips in lay, mumma, Libya. Eh? Umita, lose all mumma. Hopa, bazi. She am to see you call your nesa go to say, Nang and Zhao Yangsani and mumma's ra. Took Bobya, ma be you la. Shope down, shope lived in yawa de tari. Nitao, mumma, but the what thing am I, Libya? Mumma, na, a yibya do counsel Bobya. Eh? Tapje, Dorma, the Noru Zonkayar and Momos or Kanyabo, a sipovia. The no tomorrow, I all know the titi doari. Kamaro tenari ain't the yezis or the kero, Jomio di ya. This re attached subotare, Jomio di town in Yolarao, Joto Dorema, Boma Jaleta. Segubio, Motor Sakup, then Bioma, a Boma Tainarali, hehe. In Lady Damashi, Jomio Boa, a Muribobia. Ten or ten away, set the tarapse mabalo. Who are loga same yard than Celia, set alone like Jagora ten let's ago. Help Bamia, and shut the ma so be a sheep. She'll borrow to a puppy or a question alley, took way. Gai gai, took a lady, Jomio Ujibuani, she ampia, you be on Nesako Ledoma. Did the current don't know of them Laro boo? A tidia, really. The tane man nanny of me. Gege. Pia de ya ayo pupio. Pia pia. The darko, momangaro. The nanet no to go tina by. Arimara matematar if it could ball lie. Come yan latia the neck with tongue like a moma. Eh? Allo? Bet on the mangaro. Town long june tame be. The down a maybe. Haga. Job you, sir? Me bad down alley. So come yan to bed, job you some hobo. Don't I your adrema? Job you sell gants up your. They just say, Delari, Saka, ya. Eh? Saka? Who, a day me Saka? How about it, Bagley? Then not a day me Sakawa. The next time I was around the town, they love Nida. Namely, my arm and arm, Nida, dear, come by it. Nida, dear, as Rabale, Guahi? Oh, Umida, dear, mania, dee. Don't see for it, come young, or it, don't lie, Yamala. Umida, Madada, rock, let that tell I yari. The zebas in it, and only a dee, the Nadio, Gogan lady. Every morrow, Aimboani lamp you up the library. The note of label my wits happy or then I loop the kids eye.
ตอนนี้ใจมาอุ้มยาจ้าชีเรกูใจมันทุบตาบารอเลยจนเอาตัวแหลมจะเป็นไม่มีบ้าวซัดตะเบียวไล่ยาเรื่อยจ้าเอริเอ็นจี้อาเยสีใจเปลี่ยนเยอะบ้านเลยอุ้มยาจ้าก็รู้ยามางูชูตัวยันเนี่ยเยอะบ้าตัวเลยเสียมองมองอุ้มยาจับอยู่จนเอาสักการ์เนี่ยแต่จีบ้าซีรัวเต้เต้เมเมจีจ้าเอริเซมาแต่จีบ้าซีมองมองกุ๊กเนี่ยเปลี่ยนไล่เต้จีสังอารอจะสีปองอุ้มที่มาบ้าน จอมยอเอ็นจีอาร์โรสี่อันนี้มีดาวมีเลนจีไว้จะไหนฮะมีเราไม่รู้มีเอาเอามารอลูซูรีพยายามเอาคันนี้ไปมีดาวเดียจีนาราจังจีเรียกคงจะจ่ายจนเอาตัวเราจอมยอจีบอกว่าไม่ใช่ไอ้ยาจุ่ยจันลาเกจ่ายเสียงเป็นสีเบาจังเส้นตัวเราอยู่เป็นปีรอเช้าเนี่ยก็จะจ่ายเนี่ยน้องเสียจ๊ออาลองจะจ่ายไปเป็นไม่จันทร์ตัวเรียบเป็นปีรอคงจะไล่จ่ายเสียงกูนั่นไหนตัวเนี่ยนั่นเอาลงห้องจ่าย จันทร์ลายปากเวทันจิอารอชิอากูน่าหน่ายตัวเนี่ยนั่นเอาลงห้องจ่ายจันทร์ลายปากเวทันจิอารอชิอากูน่าอยากไปรอใช้ขบารีจอมยอเอ็นจิอามีหลังปากเวทันเสด็จตัวบ่าวไปจันทร์ตัวเราชัวร์ตาลีอากูนี่เนี่ยชิอาจะสิเรย์ปวดตาเยอะกว่าเราอยู่เป็นเสียใจลูซูโมมันตัวเราจอมยอเอ็นจิปอมาปากเวทันเรื่องเส้นเนี่ยตีสงจ่าไปอุ้มจะตายยาลูซูโมมันเนี่ยอากูขามารอที่เขาไล่เด็ดตัดจีบ้าสีเอง่ะ มองตั้งอารอณ์นวมเปลี่ยนสีลาบาบีที่จะสอนในอพยพลอยเช่าลาจ่ายแต่จีบ้าสิอารอณ์จงใจสวัสดีอพยพสวัสดีชาวสกัดที่จะลุยเช่าลาจ่ายตุรยาจะเป็นมาจากสิการีเราตุรยาจาวคงเอาชุลุไม่มีติงอารอณ์สีใสน่าพูนลายบาดีจุ่มมาทานอ๋อเป็นสามีจังเกลุอากาศสีวายตมาบาบีแต่จีบ้าสิยังช่างอัตมารอณ์จะเลือกเช่าลาเรื่อยชีวิตสิริอุปจัตตาทาย อาตาเรียเล่าทัดเดย์สว่าจ้าบ่อย่างแล้วก็มาเลยจำตัวเจ้าตะโคสว่าชื่ออะไรปีรอลูนเมเน่สาวริตาเนี่ยไม่ใช่มั้งเนาะอุ้มยาจ้าสุรามยาตาเดียบีว่าป้าสิรอสุลุตัวยังมีป้าเรียเมทาเรนนั่นไหมนั่นไม่ใช่สัญจรไปว่าจีซังลูโซตะโคพี่ยาเรลูชื่ออะไรเนี่ยเดียวจ้างตัวป้าอุ้งช่างชาบีรอจีว่าเช่นนั้นตัวจีซังไอ้เจ้าตัวมาสู้ไปอยู่จีตัวป้าตัวจ้างเลยตัวเจ้าตัวด่า อะไรเลยพี่รอตุ๊กเชียวไม่ใช่คนว่าเราหรอมาสู้ไปมาไม่แม่ชาบูเนี่ยตอนนี้สู้ไปน่ะแม่เนี่ยหลุดจากชาสิบาละฮักป้าฮักป้าพี่รอหมอมาเนี่ยเพื่อพี่กูเว้ยพี่เชียวมวยเนี่ยเจ็บใจยาร่าหรอที่อาอุดรไปเนี่ยไปกันเลยเหรอแล้วจะที่มาสักกายส่วนสองจะติดจังเลยป้าเลยพี่เว้ยขี้ยาหรอจะพยองพยองเนี่ยไปกันเลยหรอติดมือจีเนี่ยมาบูพี่รอมาสักกายสระขมยาเราจะดูเทนเดลเอาติดมือเนี่ยสักกามฮับบูพี่ตีน่ะ ไม่จะยาวสาวนี่ร่าบ่ะโอ้ทุสมาละก็กูตัวเองกายมาสักกูเอลี่มาสักกะฉันจะไล่เบาเขาเก็บบ่ะจะนอนหรือไม่ยาวรอนายตัวบ่ะจะนอนว่าเชียร์ยาสีเดียวบ่ะจงนายว่าจะไหวมาเชียร์ทำเป็นสิบเอ็ดเจ้าสาวนี่ร่าเย่หนึ่งเมื่อจีนี่เรื่องลูโซมัวมันเลี้ยวช่างหลังจันโนอุบะจำเนี่ยดีว่าเจ้าหล่าร่าบ่ะ อะไรมาเราเช่าสมาชิกมั่งไปรอไม่จะเอาหันเสาหนีรอไม่คิดเนื้อด้วยหรอวะเอออาจจะไม่สกัดอาจจะไม่บูเลยไอ้ยังเสาหน้าสู้บ้าละมาเลยบ้าละตู้เล็กอะไรปีเย็นอ๋อที่รู้ไปสู้ใจยาราไปปออากูว่ามาเช่นมาจะกี่สาสุรอุ้มเนี่ยจ้าลูโซมัวมาเป็นยังไงลูบอกว่ามาที่รู้ไปมาเช่นมาจ่ายพิจารณาบ้าละอาจจะไม่สกัดจ้ารออาจจะไม่จะหันเสาหน้าเลย บ่เว็บสิบเจ็ดอะคุณรู้ลูซูโมมาไกจีพิวเกตัวละส่วนสาวเกเรสยามย่างยาซาจะปีจะไปจ่อไปกันเลยเนี่ยสกังโคเรกูนายตัวรู้จีสุดจังคงพิวบาร์เลยอาจจะมารอนายตัวตั้งเจ็ดเลยสกังเนี่ยไม่เคยอดูเส้นด้วยปากว่าบาร์เลยไปกันเลยจะทอดอะไรยารอสมมติหนังเราบ้างงานอ๋อจะนกการอ๋อในลองพิวตั้งนักกูโมมาโนทันจะย่าเรียกจับจ่อเลยมาตีมีงูรับยาวไหม หลายอย่างมองมองตาหนิเลยยาขามารอลุยเดียกางเวกันโนชันซิโยเย่อันนั่งกันในโคจังโคแบบป้องกันเลยยาตะกาวจอมาเองบอกว่าลุยเดียกคือเส้นอะไรอ่ะบอกป้าตัวเราไปละไอ้ลูกว่ารอช่วงเกวี่ยวเอช่ามาช่วงเกวี่ยวลูกว่านั่งกันในตรงในใช้ทางอะไรเองบอกว่าเส้นอะไรก็โอ้เราไม่เอาในชาร์ลบ้าบุใช้แต่ตัวตุ๊กตุ๊กเนี่ยเป็นชาติอะไรใช้ตัวไปกันเลยไอ้ใช้เขยาระกันนายตัวโอ้ อาจจะแทงแต่ในแนวผู้จังอารมณ์เจ้าเสียก้าวลาบาบีจะนึกการมันได้โซโซแล้วชาวยังอ่ะเมื่อคืนนู้นเอ็มมาลู่เอาจี้อ่ะเว้นลาบายยานนายตัวลู่จะวันใหญ่ตัวเรื่อยจ่อ
哎，好了，姑奶都装了棉袄了，奶都真的够平平静静，都奶都都看我的弟妹都还没下着，谁看呀？这样都让我变不着。阿姑妈为都十家路阿米的给不要了嘛？阿拉说都没有，没变孬不孬？这路阿弟妹那不那样，别变路别着么嘞？真的别变样嘛嘞呀？但真的爱美嘞，真的都让那位的等老你嘛？我看到他们呀，连拿文包都还上。我看格里玛利亚罗，刚来就超来思考的拍的，在你上来都。谁在路上结束这样没留宝贝了？我也多来留宝贝了。把格里亚罗路的差都没骗他们。来等表你们拉下着。嘿，把格里，明年思考超越咱们了。不要不要，把格里亚没提吧不？我无忌忌的。真的没你也来拜个礼，真的好来着嘛拜个礼啊，照顾不上，好管一下着，都还没有见到嘛哩，我一看那列车票没有靠到了嘛家，都打阿弟妹都还说，我一看要再忙好着，好着么拉下着，阿哥这个阿弟妹那边说，阿拉说，真的我一看那苗人在水底下跑呀，可这刚没挂，没没没生的，一生要你老大哥，没有难度长，真的老忙不得呀。那都想跟我老陈妹说说，这都是热瓜，都按我叫你妈来留位吃大瓜。都没有便宜呢，没跟他上拉杂物，我跟那真的过得有点热闹，配不牺牲比比，没么对了安排耶。嘿，这可不让他想着，哈，来来不要把皮板的标不落来，他没都，阿哥阿真没呢，哎不，阿哥嘛那都不话，都老老没多没，啥个不话嘛？你不要我看那位的灯笼，你没路标了挂。我看下来，对我的拍在在你的时候，啊，在这两包挂，啪，白格里亚罗，啪，所谓阿姆瑞丹吉亚罗，只能你来帮着你的一切。你的旮旯的小龙马罗，艾瑞的老鸡龟玩那些高年的喵，只能只看着眼妈妈嫁给我爸爸。这苦多是人啊，路上里只能把那些对耶，对你干么干嘛了？不然怎么行？阿哥不然怎么过了？上一下睡眠真牛皮耶！娘伢仨这边真牛呢，做个一上早夜拉出来又比较重耶，是顶班我真是被伊拉批白的些。昨儿趁你阿不然怎么着？生了比我生了高苗，真是被他们批白的。阿哥罗阿边拿钱砸的着，结束这买的些。